ရင်တော့ဆိုရင်သူမြန်မာစာကိုသူစိတ်မဝင်စားဘူးဖတ်လည်းမဖတ်ချင်ဘူးသူအင်္ဂလိပ်စာကိုပဲသူအဓိကထားပြီးဝယ်ခိုင်းတယ်ဒီရေးမဲ့မှာထားပြီးရဲ့နောက်ပိုင်းကစပြီးအပြင်ထွက်ပြီးဆိုရင်ဒီမြန်မာစာစာအုပ်လေးတွေသူမေးဝယ်ခိုင်းတယ်သူဖတ်တယ်သူရေးတဲ့စေးခြင်းတို့စပြီးတော့အစမ်းတဝါနဲ့ဂျိုင်းမိမယ်တင်ရင်းနဲ့ပို့ပြီးတော့မှဂျိုင်းနှစ်သက်လာပါရှင်ပြီးတော့အစာရစာကုန်းမျိုးစားလေးတွေလည်းသူသိရပါတယ်ပြီးတော့ရင်းနှီးလေးတွေလည်းဒီစနစ်မှန်နဲ့သိရတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ပြီးတော့သူအစာရေးသားလေးတွေလည်းဖြည်းဖြည်းချင်းတိုးတက်လာတဲ့အတွက်လည်းဒီရှဲမွန်းအထူးပဲကျေးဇူးတင်ပါတယ်စိတ်ရှိလက်ရှိသင်ကြားပြီးရဲ့ရှဲကိုကျေးဇူးတင်ပါတယ်ရှင်မြန်မာစာဆိုရင်စိုက်စာကုန်းဆိုတာ၄တန်းစာမှုဝဲဖြည့်တဲ့အချိန်မှာတော့စိုက်စာကုန်းဆိုတာသူဘာမှမသိဘူးမြန်မာစာရဲ့အရေးဒါတီချယ်မွန်တင်ပြီးတယ်ပေါ့နော်အရေးစကားလားအပြောစကားလားဆိုတာလည်း तू မသိဘူးပေါ့နော်ဆိုတဲ့အခါကျတော့ဒီ၄တန်းစာမှုဝဲပြီးတဲ့အချိန်မှာသူ့ကိုမြန်မာစာစထားတော့မယ်ဆိုတဲ့ဟာဒီစဉ်းစားလာတဲ့အခါမှာဒီ Facebook မှာရှားတယ်ပေါ့နော်ဘယ်တင်တန်းလေးတွေသူ့အတွက်ပိုအဆင်ပြေမလဲဆိုတဲ့အခါကျတော့ဒီရေးမယ်ကိုတော့တွေ့တယ်ပေါ့တော့တွေ့တဲ့အခါကျတော့ရေးမယ်ရဲ့ဒီ review လေးတွေလိုက်ဖတ်တယ်post လေးလိုက်ဖတ်တဲ့အချိန်မှာဒါသမီးငယ်နဲ့ဒါအဆင်ပြေမယ်ဆိုတဲ့ဟာမျိုးလေးစဉ်းစားမိလို့စထားပြလိုက်တာပေါ့စထားပြီးတဲ့အချိန်မှာသမီးကသူမြန်မာစာကိုသူတော်တော်လေးသူစိတ်ဝင်စားလာတယ်မြန်မာစာကိုစိတ်ဝင်စားလာတယ်သူဒီစာလေးတွေဖတ်တာကိုသူသဘောကျလာတယ်အပြင်ထွက်ပြီးဆိုလို့ရှိရင်သူမြန်မာစာအုပ်လေးတွေသူဝယ်ခိုင်းတယ်ပေါ့နော်အရင်တော့ဆိုရင်သူမြန်မာစာကိုသူစိတ်မဝင်စားဘူးဖတ်လည်းမဖတ်ချင်ဘူးသူအင်္ဂလိပ်စာကိုပဲသူအဓိကထားပြီးဝယ်ခိုင်းတယ်ဒီရေးမဲ့မှာထားပြီးရဲ့နောက်ပိုင်းကစပြီးအပြင်ထွက်ပြီးဆိုရင်ဒီဈေးတွေပါရောက်တယ်စူပါမားကတ်တွေပါရောက်တယ်ဆိုရင်သူဒီမြန်မာစာအုပ်လေးတွေသူမေးဝယ်ခိုင်းတယ်သူဖတ်တယ်ဖက်ပြီးတော့ဒီမြန်မာစာကိုသူစိတ်ဝင်စားမှုပိုပြီးများလာတယ်ပေါ့နော်အခုဆိုလို့ရှိရင်သူတီချယ်မွန်ရဲ့ကျေးဇူးနဲ့ဒီစာကုန်းလေးတွေဆိုလို့ရှိရင်သူဟိုအများကြီးသူမရေးနိုင်တော့မှ10ချောင်း15ချောင်းလောက်ကိုသူရေးလာနိုင်ပြီပေါ့နော်ဒါရေးမဲ့ရေးကျေးဇူးကြောင့်ပါပြောမယ်ဘလို့မှလည်းတင်ပေးလို့လည်းမတက်ဘူးပေါ့နော်အရန်စိတ်ဟိုစိတ်ပူနေတာကနေဒီရေးမယ်လေးကိုတွေ့သွားတဲ့အချိန်မှာဟိုဘာမှန်းတော့မသိဘူးငါတော့ထားလိုက်မယ်ဆိုတဲ့အခြေအနေတစ်ခုပေါ့နော်အခုကျတော့သမီးကလုံးဝသူ့ဘာမှကိုလုပ်ပေးစရာမလိုဘူးဒါသူ့အရေးချင်းအစ်စ်လေးပဲပေါ့နောက်အမျိုးသားလေးတွေသူလည်းသူကသူနားလဲလာတယ်ပေါ့နော်အဲ့ဒါလေးတွေအတွက်ပေါ်လေးကိုဒီသင်တန်းတွေဒီလိုမျိုးရှိတာကိုအရန်ကိုကျေးဇူးတင်တီချယ်မော်လည်းကျေးဇူးတင်တယ်ရေးမယ်ကိုလည်းကျေးဇူးတင်ပါတယ်နော်။အခုဆိုရင်စာကုန်းရေးရမှာကိုသူစိတ်ဝင်စားလာတယ်ရှင်ဒီချင်းနောက်အရင်တော့ဆိုရင်မြန်မာစာကိုသူအားနေတယ်ရှင်ဒီချင်းခုတော့မြန်မာစာလေးတွေလည်းခုဖတ်ချင်လာတယ်ဖတ်လာတယ်ပြီးတော့ကျတော့တွေးလာတယ်ပေါ့ဒီချင်းဟုတ်ဒါမြန်မာစာဒီရေးမယ်ရဲ့ကျေးဇူးကြောင့်ပါရှင်ဒီချင်းမုံကိုလည်းအရင်ကျေးဇူးတင်ပါတယ်ဒီဆိုတော့ဒီမှာတက်လိုက်တဲ့အချိန်မှာသီးသတာလေးစာကုန်းနဲ့ပတ်သက်ပြီးတော့စိတ်ဝင်စားရှိလာတယ်ပို့ပြီးတော့တိုးတက်လာတာတွေ့ရတယ်ပေါ့နော်အားအကြောင်းမို့ဆရာမသင်ပေးတဲ့ဆရာမတွေရောကျွန်တော်တက်ဆိုင်နေတူအားလုံးပေါ့အကုန်လုံးကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်